ခုတစ်ခေါက်မှာတော့ညီနောင်မဟာမိတ်သုံးဖွဲ့နဲ့အာနာသိန်းစစ်ကောင်စီကြားဆွေးနွေးပွဲဖြစ်မြောက်အောင်ဂျားဝင်ဆောင်ရွက်ပေးမှုအတွက်အာနာသိန်းစစ်ကောင်စီအနေနဲ့တရုတ်ကိုအကျိုးဆောင်ခါပေးရတော့မယ့်အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်စစ်အာနာသိန်းအဖွဲ့ရင်ဆိုင်နေရတဲ့ပြဿနာဟာနည်းနည်းနုံးနုံးမဟုတ်တိုင်းပြည်ကိုကျွန်းထိုးမောက်ခုံဖြစ်သွားစေနိုင်သည့်အနေအထားတွင်ရှိနေတာဖြစ်ပါတယ်။ဂျမန်နေကထုတ်ပြန်လိုက်တဲ့ကမ္ဘာ့ဘဏ်အစည်းအဝေးခန်းစာထဲမှာနိုင်ငံ၏စီးပွားရေးသည်2024ခုနှစ်မတ်လအထိတရာဂိုင်လုံးသာမြင့်တက်လာဖို့ရှိသည်ဟုကိုဘိုတာတာခန့်မှန်းထားခဲ့တာတွေ့ရပြီးယင်းအခြေအနေဟာစိုက်ပျိုးရေးဆက်မှုလုပ်ငန်းနှင့်ကုန်သွယ်ရေးကဏ္ဍများကိုပါကြဲကြဲပြန့်ပြန့်သုံးသပ်ထားခြင်းဖြစ်တယ်လို့သိရပါတယ်။စစ်တပ်၏အာဏာသိမ်းမှုကြောင့်၅နှစ်ကြာအကောင့်ထဲပေါကအရှိန်ရနေပြီးစီးပွားရေးပြုပြင်ပြောင်းလဲမှုများကပြောင်းကပြန်ဖြစ်သွားခဲ့ရသည်ဟုဆိုထားပါတယ်စစ်ပွဲအရှိန်မြင့်တက်လာနေမှုနဲ့အတူကုန်သွယ်ရေးကုန်စည်စီးဆင်းမှုများပြတ်တောက်လာခြင်းငွေစည်းနှုန်းအတက်မြန်လာခြင်းငွေကြေးဖောင်းပွားမှုနှုန်းမြင့်မားလာခြင်းပြည်ပမှယင်းနှိမ့်မြုပ်နှံထားသည့်စီမံကိန်းများရပ်ဆိုင်းနေခြင်းနိုင်ငံခြားငွေပြတ်လပ်လာခြင်းအစရှိသည်လိုတပြိုင်တည်းရင်ဆိုင်နေရပြီဖြစ်ပါတယ်ထိုတန်ရာတန်ချက်များကိုကြောကော့အောင်ခံနေကြရသူများကတော့လက်လုတ်လက်စားပြည်သူများဖြစ်သည်ဟုကမ္ဘာ့ဘဏ်ညွှန်ကြားရေးမှူးဖြစ်သူမာရီယန်ရှာမင်းကပြောဆိုခဲ့တာပါယခုလိုအခြေအနေများကြောင့်တိုင်းပြည်ကောင်းရာကောင်းကျိုးကိုအနေငယ်များကြီးတက်သူများဆိုလင်ပင်အာဏာလွှဲပြောင်းမှုစီစဉ်လောက်ပြီးဖြစ်ပါတယ်သို့တော်လည်းထို့သို့လုပ်ရမယ့်အစား၎င်းတို့အပေါ်ကြားရောက်လာမည့်အနေရဲ့စိုးကြီးကိုရှောင်လွှဲနိုင်ရန်တရုတ်ကိုခခရရတောင်းပန်ပြီး1027ထိုးစစ်ကြီး45ရက်မြောက်နေ့မှာပဲမြောက်ပိုင်းမဟာမိတ်အဖွဲ့ရှေ့မောက်စပွဲဝိုင်းသို့ရောက်ရှိလာခဲ့တာတွေ့ရပါတယ်မိမိကိုမိမိအချောက်တိုက်ပဝင်မြင့်နေတဲ့စစ်ဗိုလ်ချုပ်များဖို့ယခုလိုရောက်လာရခြင်းကပင်၎င်းတို့အတွက်ကြီးမားသောဆုံးရှုံးနစ်နာမှုကြီးဖြစ်သွားခဲ့ရတာပါသို့သောရာပြည့်ဥဆောင်သောစစ်ကောင်စီဝင်များနဲ့တွေ့ဆုံပွဲဟာ10မိနစ်ခန့်သာကြာမြင့်ခဲ့ပြီးမိသည့်သဘောတူညီချက်မှမရရှိခဲ့ကြောင်းညီနောင်မဟာမိတ်အဖွဲ့နှင့်နှိစက်သည့်တရင်ရက်ကွက်ကိုကိုးကားပြီးအေယာဝတီတရင်တွင်ဖော်ပြထားပါသည်စစ်ကောင်စီအဖွဲ့ဝင်များအနေနဲ့၎င်းတို့ဆစ်ရှုံးနေတယ်လို့ယူဆဖို့မရပဲဖြဲချောက်ကြည့်ရန်မန်တင်းလာကြခြင်းသာဖြစ်လို့စိတ်မနှံ့သူများကဲ့သို့ဖြစ်သွားခဲ့တာပါဒီဇင်ဘာ17ရက်ညပိုင်းတွင်တော့မဟာမိတ်ညီနောင်များအဖွဲ့မှမိမိတို့အနေဖြင့်တွေ့ဆုံဆွေးနွေးခဲ့သည်ဆိုတော့လေတရက်မြပင်မနာပဲအရှိန်ဟုံမပြတ်ဆက်လက်ဆင်နွှဲနေပြီဟုတရက်ဝင်သတင်းထုတ်ပြန်လာခဲ့တာတွေ့ရပါတယ်လက်ရှိတွင်လာရှိုးနန်ခမ်းတဝိုက်တွင်စစ်ကောင်စီမှနန်ခမ်းရှိနောက်ဆုံးလက်ကျန်စခန်းတစ်ကုန်းနှင့်မူဆယ်105မိုင်ဖြူဟာကုန်းအားလေကြောင်းပစ်ကူဖြင့်အသေးအတန်ကာကွယ်နေကြောင်းသိရပါတယ်ချင်းပြည်နယ်ပလောဝမြို့နယ်တွင်စစ်ကောင်စီအခိုင်အမာစခန်းတစ်ခုဖြစ်သည့်နှုံမူဖြူဟာကုန်းအားရက်ခိုင်တက်တော် AA ကဒီဇင်ဘာ10ရက်နေ့ည7နာရီခန့်တွင်အပိသက်တိုက်ခိုက်သိမ်းပိုက်ရရှိခဲ့ကြောင်းသတင်းထုတ်ပြန်ပါတယ်။ဒါအပြင်နိုင်ငံအလယ်ပိုင်းစကိုင်းတိုင်းနှင့်ကချင်ပြည်နယ်ဆက်မှတိုက်နယ်အစဉ်ရှိမော်လူးမြို့ကိုတော်လန်ရေးတပ်ပေါင်းစုကယနေ့ဒီဇင်ဘာ13ရက်နံနက်တွင်သိမ်းယူလိုက်တယ်လို့ဆိုပါတယ်။တောင်ကုန်းတောင်တန်းပေါ်များရာကချင်ပြည်နယ်ဆက်မှမြေပြန့်လွင်ပြင်ပေါ်ရှိမော်လူးမြို့ဟာမန္တလေးမြစ်ကြီးနားမိရထားလမ်းပေါ်တွင်ရှိသည့်တိုက်နယ်အစဉ်မြို့ဖြစ်ပြီး2014ခုနှစ်တကောင်စီရင်အရာမော်လူးမြို့တွင်လူဦးရေ 9,000 နီးပါးနေထိုင်ကြောင်းသိရပါတယ်။ဒါကြောင့်ခရိုင်စစ်မြို့ကောလင်းနဲ့ယနေ့ထိန်းချုပ်လိုက်သည့်မော်လူးမြို့ပါဝင်မြို့ပေါင်းလေးမြို့ကိုတော်လန်ရေးတပ်ပေါင်းစုကတလဝန်းကျင်အတွင်းသိမ်းပိုက်ရရှိသွားတာဖြစ်ပါတယ်။၎င်းတို့ဆွေးနွေးပွဲရလက်မြို့တို့ထွက်ပေါ်သည်ဖြစ်စေတရုတ်ကစိတ်မဝင်စားပဲပွဲစားကအဖြစ်အလကားတော့မရ၎င်းတို့တင်မြောက်အကာအကွယ်ပေးထားတဲ့ကိုကန့်ဒေတာကောင်းဆောင်ကိုကန့်နယ်ချားစောက်တက်တီထောင်သူပယ်စောက်ချင်လက်ရှိနယ်ချားစောက်တက်ကောင်းဆောင်ဖြစ်သည့်ပယ်စောက်ချင်သာပယ်ရင်ချန်နှင့်နယ်ချားစောက်တက်ကောင်းဆောင်ဟောင်းဖြစ်သူဝေဆန်းအပါဝင်10ဦးအားအွန်လိုင်းငွေကြေးလိမ်လည်မှုများနဲ့ပတ်သက်ပြီးဖမ်းဝမ်းထုတ်လိုက်တာပါအသက်84နှစ်အရွယ်ကိုကန့်ကိုပိုင်အုပ်ချုပ်ရေးဒေတာဥက္ကဋ္ဌဟောင်းဖြစ်တဲ့ပယ်စောက်ချင်ကိုအွန်လိုင်းငွေလိမ်ကိုင်းလုပ်ကိုင်တဲ့ကောင်းဆောင်လို့ဖော်ပြထားတာပါအခုဝရမ်းထုတ်ခံရသူတွေရဲ့သတင်းကိုပေးမယ်ဆိုရင်ရွှေငွေတသိန်းကနေ9သိန်းထိစုငွေချိမြင့်မယ်လို့ဆိုထားပြီးအကာအကွယ်ပေးသူတွေကိုဥပဒေနဲ့အညီအရေးယူမယ်လို့ဆိုပါတယ်ထို့အရေးဟာစစ်ကောင်စီအဖို့လွန်စွာဘေးကျဉ်နှံကျက်အဖြစ်မျိုးကြုံလာရတာဖြစ်ပါတယ်
လွန်ခဲ့သည့်လအတွင်းတရုတ်ကဖန်ဝရန်ထုတ်လိုက်သည်ကိုကန့်ဒေတာဦးစီးအဖွဲ့ဝင်ဟောင်းမြင်းရွှေချမ်းမိသားစုအားစစ်ကောင်စီကတရုတ်ထံလွှဲအပ်ပေးရန်ဖန်ဆီးဖို့ကြိုးစားစဉ်မြင်းရွှေချမ်းမှာမိမိကိုယ်ကိုအဆုံးစီရင်သွားခဲ့ကြောင်းတန်တရားဖြစ်ပွဲစစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပါသေးတယ်ကိုကန့်ဒေတာရဲ့တမိုင်းနောက်ခံကိုပြန်ပြောရမယ်ဆိုရင်ကိုကန့်တက် NNDAA ဟာ1989ခုနှစ်တွင်စစ်ဆိုးရနှင့်အပြစ်အခက်ရစဲရေးသဘောတူညီချက်ရရှိပြီးခေါင်းဆောင်ဖြစ်သူဖုန်ကြားရှင်အားစိတ်ကြိုက်အုပ်ချုပ်ခွင့်ပေးခဲ့တာပါ2009ခုနှစ်အရောက်မှာတော့စစ်ဆိုးရမှကိုကန့်တက်အားနေကြားဆောင်တက်အဖြစ်ပြောင်းလဲရန်ဖိအားပေးလာခဲ့ရာဖုန်ကြားရှင်မှလက်မခံသဖြင့်သူ၏လက်ထောက်ဖြစ်သူပဲစောင့်ချိန်နေတက်မှုများကစစ်ဆိုးရ၏အားပေးအားမြောက်ပြုမှုဖြင့်ပုံကန်တော်လှန်ခဲ့ရာမှဖုန်ကြားရှင်ဟာသူ့အားသစ္စာခံတဲ့တပ်များနဲ့အတူထွက်ပြေးတိမ်းရှောင်သွားခဲ့ရတာပါ။တယ်ဆောက်ချိန်နဲ့တပ်မှုများလည်းစစ်အစိုးရ၏စီစဉ်ပေးမှုဖြင့်ကိုကန့်ဒေတာအားအုပ်ချုပ်ခွင့်ရလာပြီးစီးပွားရေးလုပ်ွက်များခွဲဝေယူလာခဲ့ကြပါလေ။ဒီလိုနဲ့2015ခုနှစ်မှာဖုန်ကြားရှင်၏တားဖြစ်သူဖုန်သာစန်းဦးဆောင်ပြီးကိုကန့်တက် NNDAA ဟာလောက်ကင်အားရက်တပြက်ဝင်ရောက်တိုက်ခိုက်ခဲ့ကြပါလေ။တိုက်ပွဲများရက်ပေါင်းများစွာကြာအောင်အပြင်းထန်ဖြစ်ပွားခဲ့ပြီးအရက်သားများတရုတ်နိုင်ငံတွင်းသို့ထွက်ပြေးတိမ်းရှောင်ခဲ့ရတာပါနောက်ဆုံးမှာတော့ကိုကန့်တက်များပြန်လည်ဆုတ်ခွာခဲ့ရတော့လဲအနီးပတ်ဝန်းကျင်ဒေသများတွင်မကြာခဏဆိုသလိုတိုက်ပွဲများဆက်ဖြစ်နေခဲ့ပါတယ်သို့သောယခုအခါမှာတော့၎င်းတို့အနှစ်နှစ်အကာလကတည်းကရည်မှန်းထားသောလောက်ကင်ဟာလက်တကန်းအကွာသို့ရောက်ရှိနေပြီဖြစ်ပါတယ်လောက်ကင်ကိုအလွယ်တကူသိမ်းယူနိုင်သည့်အနေအထားတွင်ရှိမတူပဲဆိုင်းငံ့နေခြင်းမှာလည်းတရုတ်ဤကြားဝင်ပေးထားမှုကြောင့်လည်းဖြစ်နိုင်ပါတယ်။ဒါအပြင်ကရင်ဤအမျိုးသားလွတ်မြောက်ရေးတပ်မတော်မှလည်းလွိုင်းကုံမျိုးဤ80ရာခိုင်နှုန်းကိုထိန်းချုပ်နိုင်ပြီဖြစ်သည်ဟုထုတ်ဖော်ပြောဆိုခဲ့ပြီးဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကြီးဒူဝါလာရှိလာမှ VOA နှင့်ပြုလုပ်သောတီးတက်အင်တာဗျူးတွင်မိမိတို့နှင့်တရုတ်အစိုးရအကြားဆက်သွယ်ရေးလမ်းကြောင်း3-4ခုရှိနေပြီးအမြဲမပြတ်ဆက်သွယ်လျက်ရှိနေကြောင်းတန်ယုံများရှိတရုတ်တန်ရရှိများနှင့်လည်းထိတွေ့ဆက်ဆံလျက်ရှိပြီး၎င်းတို့စိုးရိမ်မကင်းစရာများကိုလည်းတုံ့ပြန်ဖြေရှင်းပေးနိုင်ခဲ့ကြောင်းဥပမာဆိုရကနိုင်ငံတွင်းရှိတရုတ်စီမံကိန်းများကိုမိမိတို့ဝင်ရောက်ဆွတ်ဖက်မည်မဟုတ်ဘဲအတက်နိုင်ဆုံးအကူအညီပေးသွားမည်အနာဂတ်တွင်လည်းတရုတ်နှင့်လုပ်ငန်းများဆက်လုပ်သွားဖို့ဆန္ဒရှိတယ်လို့ပြောဆိုထားပြီးဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်စစ်ကောင်စီကသာတရုတ်ကတောင်းဆိုထားတဲ့ဆွေးနွေးပွဲကြားဝင်ဆောင်ရွက်ပေးခပွဲစားကအနေနဲ့ဝရမ်းထုတ်ခံရသူများကသာဖမ်းဆီးမပေးနိုင်ခဲ့ရင် NUG အစိုးရနဲ့တရုတ်တို့ပုံမနီးကပ်လာပြီးစစ်ကောင်စီပြိုလဲမဲ့အချိန်ဟာကိုလိုလင်းလင်းမြန်မြန်ပေါ်ပေါက်လာမှာဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်